မြန်မာရာဇဝင်သမိုင်းကိုပြန်လှည့်ကြည့်လိုက်တဲ့အခါမှာပုဂံခေတ်၊ပင်ရခေတ်၊အင်းဝခေတ်၊တောင်ငူခေတ်၊ညောင်ရမ်းခေတ်၊ကုန်းမောင်ခေတ်ရဲ့လိုတတိတနက်နေထိုင်ခဲ့ကြတဲ့အတိတ်သမိုင်းတွေရှိခဲ့ကြပါတယ်။မြန်မာပြည်ကိုရှေးခါကသူ့နံပါတ်နာတိုင်းရဲ့လိုခေါ်တွင်ခဲ့တယ်ဆိုတာကိုအဋ္ဌကထာပါဠိတွေမှာအထင်ရှားတွေ့ရပါတယ်။ပြီးတော့သမိုင်းတည်နိုင်ခဲ့တဲ့ပထမဆုံးမင်းကတော့အဘိယာစာတကောင်းမင်းဖြစ်ပါတယ်။ပုဂံခေတ်သမိုင်းမှာတော့ထူးထူးခြားခြားဒဏ္ဍာရီဆန်ဆန်ဖြစ်ရဆန်းနေတဲ့ဂုံတရင်ကြီးမားခဲ့သူကတော့ပြူစောထိပ်ဖျင်ပဲဖြစ်ပါတယ်။တကယ်တော့ပကန်းခေရဆွင်ဟာဒုထန်ဓာထန်ညင်းခုံရတယ်လို့ဆိုရလောက်အောင်တမိုင်းထောက်ထားအားနည်းလာပါတယ်။ပကန်းခေစတုတ္တမင်းဆက်မှာပါဝင်တဲ့အနော်ထားမင်းအကြောင်းမှာတော့ညင်းခုံစရာတွေရှိနေတဲ့အတွက်ပထမပကန်းမင်းဆက်တဲ့ကပြူစောတိမင်းအကြောင်းကတော့ပိုလို့တော်ပုံမြင်ဆက်နေပါတယ်။ပြူစောတိရဲ့တမိုင်းကအမျိုးမျိုးဖုံဖုံကွဲပြားမှုတွေလည်းရှိနေပါတယ်။ဘလို့ပဲဖြစ်ပါစေနိုင်ငံတိုင်းလူမျိုးတိုင်းမှာသူတို့တန်မှုထားတဲ့တမိုင်းထန်နိုင်ရည်အသီးသီးရှိကြပါတယ်။ဒီတခါတော့ပုံမြင်လို့ဆိုခြင်းဆိုတမိုင်းလို့ဆိုခြင်းဆိုဘောဓုတအရာတိထတဲ့ပြူစောတိမင်းအကြောင်းကိုစိတ်ဝင်စားဖွယ်ပြောပြပေးတော့မှာဖြစ်ပါတယ်။ထုံးစံအတိုင်းမိတ်ဆက်ပေးရရင်တော့ကျွန်တော်နာမည်ကျော်စွာပါ။ပကန်းခစ်ကိုခရစ်တက်ကရ168ခုနှစ်ကနေ1288ခုနှစ်ဂျာကာလာလို့သတ်မှတ်ထားပြီးမင်းဆက်50အုပ်စုခဲ့ပါတယ်။လူများတိထားကြတဲ့အနော်ထားကျန်းစစ်သားတို့ဟာစရုဒ္ဓမင်းဆက်ကြီးထဲမှာပါဝင်ကြပြီးပြူစောတိကတော့ပကံရဲလို့အမည်နာမမတွင်ခင်ပထမမျိုးဆက်ကြီးကလေးကထင်ရှားခဲ့တဲ့သူလည်းဖြစ်ပါတယ်။သမုဒ္ဒရမင်းရဲ့ရသေးကြောင့်မဲ့အပြီးမှာအခုပကံလို့ခေါ်တွင်တဲ့ရုံလွတ်ကျွန်းကိုပိုင်ဆိုးတော်မူခဲ့တဲ့မင်းဖြစ်ပါတယ်။တမိုင်းကျောင်းတွေထဲမှာဒဏ္ဍာရီအဆန်ဆုံးမင်းတစ်ပါးလည်းဖြစ်ပါတယ်။ရှေ့ရာစုနှောင်းကာလတက္ကရာ168ခုနှစ်ကနေ242ခုနှစ်အထိစိုးစံခဲ့တဲ့မင်းတစ်ပါးလည်းဖြစ်ပါတယ်။ကုန်းမောင်ခေတ်တွင်ခရစ်တက်ကလေး1832ခုနှစ်ကရေးသားခဲ့တဲ့မှန်တမ်းရာဇဝင်မှာတော့ပြူစောတိဟာတကောင်းပြည်ရဲ့မျိုးဆက်ဖြစ်ပြီးမဟာသမရမင်းကနေဆင်းသက်လာသူဖြစ်တယ်လို့ဖော်ပြထားပါတယ်။သူ့ကိုနေနတ်သားနဲ့ငကားမတို့ကပေါင်းဖက်ပြီးမွေးဖွားလာသူထူးခြားတဲ့တကိုးစွမ်းရည်တွေပိုင်ဆိုင်ထားသူလို့ဆိုပါတယ်။ဇန်နဝါရီမှာတော့ပြူစောတိဟာနေနတ်သားနဲ့ငကားမင်းသမီးတို့ရဲ့သားတော်ဖြစ်ပါတယ်။လူပြည်ကိုလာရောက်တဲ့ကာလာနဂါမင်းကြီးရဲ့မြေတော်ငကားမင်းသမီးလေးနဲ့လူပြည်ကိုလာခဲ့တဲ့နေနတ်သားတို့ဟာချစ်ကြိုက်ပေါင်းဖက်ခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့နဂါမလေးဟာဥသုံးလုံးကိုဥထားခဲ့ပြီးနဂါပြည်ကိုပြန်သွားပါလေ။တနေ့မှာတော့မုတ်ဆူတယောက်ဟာသူ့ရဲ့ဥတွေကိုတွေ့ရှိပြီးယူဆောင်ခဲ့ပါလေ။အဲ့ဒီနောက်ရွှေရောင်ရှိတဲ့ဥဟာအခုမိုးကုတ်မြို့နေရာကိုအရှောက်မှာကွဲအပ်သွားပြီးရွှေငွေပဒမြားရတနာတွေထွက်ပေါ်လာခဲ့ပါလေ။နောက်ထပ်အညူရောင်ဥတလုံးနဲ့အဖြူရောင်ဥတလုံးဟာလည်းမုံတိုင်းနဲ့အတူလွင့်ပါသွားခဲ့ပါလေ။အညူရောင်ဥဟာအခုယူနန်ပြည်အနီးကိုကျရောက်သွားပြီးအမျိုးကောင်းသမီးတူဦးမွေးဖွားလာခဲ့ပါလေ။နောက်ခါမှာတော့အဲ့ဒီနယ်မြေကိုအိုးဆိုးတဲ့ဘယင်မဖြစ်လာခဲ့ပါလေ။ဖြူရောင်ဥကတော့အေယာဝရီမြစ်ထဲကိုမျောပါသွားပြီးသားသမီးမရှိတဲ့အဖိုးကြီးဖွားကြီးလင်မယားမြောက်ကတွေ့ရှိပြီးဆယ်ယူထားလိုက်ပါလေ။အဲ့ဒီအဖြူရောင်ဥကနေပြူစောတိမင်းကိုဝေးဖွားလာခဲ့တာဖြစ်ပါလေ။နောက်ပိုင်းမှာတော့ခမဲတော်ဖြစ်တဲ့နေနတ်သားကနှက်လေးနဲ့မြားကိုပေးခဲ့ပါလေ။ဂျာရီဟာဒန်နာကြီးအစိုးရဖြစ်ပေမဲ့မှန်တမ်းရာဆွေးမှာတော့ပြူစောတိရဲ့ဘဝကိုမတူကွဲပြားစွာရေးသားထားပါသေးတယ်။အဲ့ဒါကတော့ပြူစောတိဟာအဖေရာစာတကောင်းမင်းရဲ့မျိုးဆက်ဖြစ်ပြီးတတို့အာဒိဆာရာစာရဲ့သားတော်ဖြစ်ပါလေ။တဒိုးအာဒိဆာယာစာဆိုတာနေနမင်းလို့အတိပယ်ရတဲ့ပါဠိဘွဲတစ်ခုဖြစ်ပါလေ။တဒိုးအာဒိဆာယာစာရဲ့ဇနီးဟာတယောက်ကြလေးလူချင်တာကြောင့်ယုံလွတ်ကျွန်းကသူတို့ကိုးကွယ်တဲ့ငကားမင်းသမီးစီမှာတားဆုပန်ခဲ့ပါလေ။အဲ့ဒီနောက်မှာတော့ထူးခြားတဲ့တားတယောက်ရခဲ့ပါလေ။အသက်9နှစ်အရွယ်မှာတော့ယသိကျောင်းဆိုတဲ့ယသိတူးစီမှာအတတ်ပညာတွေကိုသင်ကြားစီပါလေ။ညားပြက်တဲ့အတက်ကိုထူးချန်စွာတက်မြောက်ခဲ့ပါလေ။149ခုနှစ်မှာတော့လေးနဲ့များကိုယူဆောင်ပြီးယုံလွတ်ကျွန်းကိုတွားရောက်ခဲ့ပါလေ။အဲ့ဒီအခါမှာယုံလို့ကျွန်းမှာတောင်းကျက်နေတဲ့မကောင်းဆိုးဝါးကြီးလေးကောင်ရှိနေပါတယ်။အဲ့ဒီကောင်ကြီးတွေကတော့ငှက်ကြီး၊ဝက်ကြီး၊ကြာကြီး၊ရှူပြန့်ကြီးတို့ပဲဖြစ်ပါတယ်။အဲ့ဒီတရဝါကြီးတွေကိုပြူစောတိဟာလေးနဲ့ပြခွင်းတက်ဖြတ်ပေးခဲ့တဲ့အပြင်အေယာဝရီမြစ်ကမ်းမှာတောင်းကျက်နေတဲ့ဘူးနွယ်ရှင်တွေကိုလည်းတက်ပေးခဲ့ပါတယ်။ဒီတရဝါဆိုးကြီးတွေမှာငှက်ကြီးဟာအဆိုးဆုံးဖြစ်ပြီး73နှစ်လုံးလုံးတပတ်ကိုတယောက်ကြာအပြူစင်တယောက်ပေးရပါတယ်။ငှက်ကြီးဟာအပြူစင်ဆစ်စစ်ကိုမှစပြီးတမှုဒရင်မင်းကိုဒုက္ခပေးလာခဲ့တာဖြစ်ပါတယ်။နောက်ဆုံးမှာတော့ဘရင်သမီးတော်ခုနှစ်ယောက်ရဲ့အလှဲ့ကိုရောက်လာတဲ့အချိန်မှာတော့ကံကောင်းထောက်မှဆွာနဲ့ပြူစောတိမင်းနဲ့တွေ့ရှိခဲ့တာဖြစ်ပါတယ်။ပြူစောတိနဲ့တွေ့ဆုံချိန်မှာတော့ငှက်ကြီးဟာလက်ပံပင်ကြီး၃ပင်ရဲ့အလဲပင်ပေါ်မှာနားနေပြီးဘေးမှာရှိတဲ့နှစ်ပင်ပေါ်အတောင်တင်ထားပြီးအစာလာမဲ့အချိန်ကိုစောင့်ဆိုင်းနေပါတယ်။ငှက်ကြီးကမင်းသားကိုပဲမြင်တွေ့ရပြီးအစာကိုမတွေ့ရတဲ့အခါဒေါသထွက်ပြီးနှုတ်သီးနဲ့ပေါက်လိုက်ပါတယ်။ပြူစောတိကရှောင်တိန်လိုက်တာကြောင့်လူကိုမထီပဲကျုံဝင်သွားရမှာအဲ့ဒီကျုံဝင်တဲ့နေရာမှာအခုရေရင်းကြီးဖြစ်လို့နေတယ်လို့ဆိုပါတယ်။ငှက်ကြီးဟာမြေတွေကိုထွေးရံပြီးပြူစောတိကိုထက်ပေါက်မယ်လို့မှပြူစောတိကလေးနဲ့ပြက်ခွန်းလိုက်ပါတယ်။ငှက်ကြီးတည်ဆုံတဲ့နေရာကိုငှက်ပြက်တောင်းဆိုပြီးဒီကနေ့အထိပကံဒေတာမှာတွေ့နိုင်ပါသေးတယ်။ငှက်ကြီးတည်ဆုံတဲ့အချိန်မှာတော့တမုဒ္ဒရမင်းကအမျိုးနွယ်နဲ့ဇာတိကိုမေးတဲ့အခါမှာတော့ပြူစောတိကအမှန်တမ်းရှောက်တင်လိုက်ပါတယ်။အဲ့ဒီအခါတမုဒ္ဒရမင်းကသူ့ကိုတမီးတော်ဆန္ဒဒီဝင်နဲ့လက်ဆက်ပေးပြီးအင်ရှင်မင်းစီစဉ်ကိုပေးခဲ့ပါတယ်။တမုဒ္ဒရမင်းလွန်တဲ့အခါမှာတော့ငယ်စဉ်ကပညာသင်ပြီးခဲ့တဲ့ဆရာဖြစ်သူယသိကြောင့်ကိုမင်းပြုစေပါတယ်။ယသိကြောင့်မင်းထီးသက်နန်းသက်15နှစ်ရှိတဲ့အခါမှာတော့နေရွာဆန်းခဲ့ပါတယ်။
အဲ့ဒီခါမှာတော့ဗျူစောထီမင်းနန်းတက်လာပြီးရုံလော်ကျောင်းအပါဝင်ရွာ19ရွာကိုစုပေါင်းကအရိမတနာပူရာပကံပြည်ရဲလို့တီထောင်ခဲ့ပါတယ်။ကျမ်းမာရေးကောင်းမွန်ထူးခြားတဲ့မင်းဖြစ်တာကြောင့်နန်းစီစဉ်85နဲ့ဆန်တော်မူပြီးတက်တော်130ရှိမှနတ်ရွာဆန်ကံတော်ကုန်ခဲ့ပါကြောင်းတင်ဆက်ရင်းနဲ့ဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ။နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြအောင်ပါ။